Hello မင်္ဂလာခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ပြပြပေးသွားမယ်ဒီ page အကြောင်းဖြစ်ပါတယ်ဒီ page online issue ရဲ့သူ့ရဲ့ page ကို empire ဖြစ်တော့နော်ဘာကြောင့် empire ဖြစ်တယ်ဘလို့အမားမျိုးလုံး empire ဖြစ်တယ်ဆိုတော့ဆိုရင်ဒီ video မှာအားလုံးကျွန်တော်ပြောပြမယ်ဒီ page online နဲ့ကျွန်တော်စကားတော်တော်လေးပြောထားတဲ့အတွက်ကြောင့်မို့ကျွန်တော်အတိအကျဖြစ်အောင်ကျွန်တော်ပြောပြပေးတော့ပါမယ်ပြီးလို့ရှိရင်ကျွန်တော်ဘယ်လိုမျိုးပြန်ပြီး recover လုပ်သွားမယ်ကျွန်တော် page quality ပြန်ပြီးဘလို့ဆင်အောင်လုပ်ရမယ်ဆိုတော့ဆိုဒီ video မှာအားလုံး step by step လုပ်ပြီးကျွန်တော်ပြောပြမယ်ဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးတော့မယ်အရင်ဦးဆုံးကျွန်တော်စစ်ဆေးတော့မယ်ဒီ page ရဲ့ follower blog ရှိလဲဆိုတော့စတော့မယ် follower ကျွန်တော်ကြည့်မဆိုရင်တော့2000ကျော်ရှိတဲ့အတွက်ကြောင့်အရင်ခေါင်းနဲ့ follower တစ်ခုပါကျွန်တော်ဒီမှာကြည့်မဆိုဒီ page အခုမှလည်း live လွှင့်ပြီးဇရောင်းတဲ့ page ဖြစ်ပါတယ်အခုဆိုကျွန်တော်ဒီမှာ live မှာတူစာ88 view ရှိအောင် view အရင်ကိုကြားနေပါတယ်အရင်ကိုနည်းနေပါတော့ဒီဥစ္စာ view များအောင် view တက်အောင်ဘယ်လိုလုပ်ရမလဲဆိုတော့ဥစ္စာပတ်သက်ပြီးမှလည်းဒီ video မှာ setting setup full health check လုပ်ပြီးကျွန်တော်ယူတော့ပြမယ် page owner ပြောတယ်ကျွန်တော် page quality ကျွန်တော်တစ်ချက်ယူတော့ပြမယ်ဒီ page တစ်ခုမှာဆို page quality အရင်အရေးကြီးပါတယ်ဒီဇရောင်းတဲ့ page ပဲဖြစ်ဖြစ်ဒါအခြား page ပဲဖြစ်ဖြစ် game page ပဲဖြစ် page quality အရင်အရေးကြီးပါတယ်တကယ်လို့ page quality အနည်းဖြစ်တော့လို့ရှိရင်တော့ view တွေကျမယ် reach တွေကျမယ် engagement ကျမယ်ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်ရှင်းပြမယ်လက်တွေ့ကြကျွန်တော်ယူတော့ပြအဲ့တော့ကျွန်တော်ဒီမှာ page quality ကျွန်တော်တစ်ချက်နှိမ့်လိုက်ပါမယ်ကျွန်တော်ဒီမှာ page quality အနည်းဖြစ်ဒီ page quality အနည်းဖြစ်ဆိုလူရန်ဒီမှာ page owner page admin အမိုက်ထက်ကလည်းလုံးပြီးအတွက်ကြောင့်မို့ Facebook team နဲ့ဒီ page ကို block လုပ်ပြီးထားရတဲ့ဖြစ်ပါတယ်ဒီ page ရဲ့အမှားကဘာလဲဆိုဒီ page owner နဲ့ကျွန်တော်စကားအားလုံးကျွန်တော်ပြောတယ်အားလုံးအတူတူကျွန်တော်ပြောအားလုံးဒီ page ကိုကျွန်တော်အားလုံး full health check လုပ်တော့ဗောနော်ဒီ page owner ပြောတော့ဒီ page content တွေကိုအခြားသော group တွေမှာ tag ကလည်း sharing လုပ်တယ် element sharing လုပ်တယ်ကျွန်တော် empire ဖြစ်တော့ဗောနော်ဒီဈေးရောက်တဲ့သမားတွေဒါမှမဟုတ် game slash stream သမားတွေ slash stream လုပ်ပြီးတင်တဲ့လူတွေကသူတို့ view တွေ engagement များများရအောင်ဆိုပြီးသူတို့ fake account နဲ့ဖြစ်တဲ့ page admin account နဲ့ဖြစ်တဲ့အခြားသော account ဖြစ်တဲ့ sharing လုပ်လို့ရှိရင် page quality တက်ခါတဲ့အနည်းအောင်ဖြစ်ပါတယ် empire ဖြစ်ပါတယ်အဲ့လိုမျိုးဖြစ်တော့လို့ရှိရင်တော့ကျွန်တော် Facebook page က content တွေကိုဘလောက်ပဲတင်တင်ဘလောက်ပဲ live stream လုပ်နေလူအသစ်တွေကိုစီကိုမရောက်ဘဲနဲ့ကိုယ့်ရဲ့ followers တွေနည်းနည်းပါးပါးရောက်မယ်ထပ်ပြီးမှ sharing လုပ်တယ်ဆိုတော့ followers တွေမရောက်တော့မှလည်း page ကချက်ချင်း empire ဖြစ်မဲ့ delete တော့ဖြစ်တော့နိုင်တဲ့အတွက်ကြောင့်ကျွန်တော်ဒီ page ကိုဘယ်လိုပြသွားရမလဲပေါ့နော်လုံးဝ live stream လုံးဝ sharing မလုပ်ပါနဲ့နော်အဲ့ sharing လုပ်တယ်ကျွန်တော်ဘာလို့ view နည်းတော့လဲဆိုတော့ကျွန်တော်တစ်ချက်ယူတော့ပြမယ်အဲ့တော့ကျွန်တော်ဒီမှာ Keda Studio ဖွင့်ထားပါတယ်အဲ့ဥစ္စာကျွန်တော်တစ်ချက်ယူတော့မယ်ကျွန်တော်ဒီမှာလာပြီဆိုရင်ကျွန်တော်ဒီမှာ insight နေရာကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျအင်္ဂလိပ်ကျွန်တော်ဒီ motion tool ကိုကျွန်တော်နှိပ်ပြီးကျွန်တော်တစ်ချက်ယူတော့ပြမယ်ဟုတ်ကဲ့ကျွန်တော်ဒီမှာ motion tool ကိုတစ်ချက်နှိပ်လိုက်ကျွန်တော်တိုးစက်ဒီမှာ no motion violation ဆိုပြီးပြထားပါတယ်သူဥစ္စာဘာပြဿနာမှမရှိဘူးဆိုတော့ဥစ္စာပြထားပါတယ်သူရဲ့ page quality အနည်းဖြစ်တာလွယ်လို့အခြား issue မရှိပါဘူးเนาะဒီကျွန်တော်ပြောချင်တာဒီ page owner sharing တခုတည်းလားလောက်ထားအတွက်ကြောင့်မို့ကိုယ်ပိုင် content ဖြစ်တယ်ကိုယ်ပိုင် live stream လွှင့်တဲ့အတွက်ကြောင့်မို့သူ page မှာအခြား issue ဘာတစ်ခုမှမလာဘူးတကယ်လို့ copy image လုပ်ပြီး copy video လုပ်ပြီး copy game stream မှာ editing လုပ်ပြီးတင်လို့ရှိရင်ဒီနေရာမှာ issue လာမယ်ပြီးလို့ရှိရင်ဒီကျွန်တော် policy issue နဲ့လည်းရှင်ဒီနေရာမှာ limited origin of content ဒါမှမဟုတ် intellectual property ဆိုတော့ဥစ္စာ issue တွေအများကြီးလာပါတော့ဒီ page မှာဆိုရင်တော့ဘာ issue မှမရှိပါဘူး issue က page quality အနည်းတစ်ခုတည်းဖြစ်တဲ့ဥစ္စာပါနော်ဟုတ်ကဲ့အဲ့ဥစ္စာကျွန်တော်ပြောပြပြီးဆိုရင်ကျွန်တော်ဒီ insight ကျွန်တော်တစ်ချက်နှိပ်တော့ပါမယ်ဒီနေရာမှာကျွန်တော်အဓိကကျွန်တော်ပြချင်တဲ့ဥစ္စာပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီ insight ကိုကျွန်တော် insight တစ်ချက်နှိပ်လိုက်ဆိုကျွန်တော်နည်းနည်းအောက်ဆင်းလိုက်ကျွန်တော်ဒီမှာ requirement နဲ့ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျကျွန်တော်ဒီမှာနှိပ်လိုက်ဒီပုံစံလာမယ်ဒီပုံစံလာကျွန်တော်ဒီမှာချိန်ဆို where you view are coming from ပေါ့နော်ကျွန်တော် view ဘယ်ကနေလာတယ်ဆိုတော့ကျွန်တော်ဒီမှာကြည့်လို့ရတယ်ဒီ page က empire ဖြစ်နေတဲ့အတွက်ကြောင့် sharing တအားလုပ်တဲ့အတွက်ဖြစ်တဲ့ကြောင့် Facebook team မှာလည်းလူအသစ်စီကိုရောက်အောင်မပို့ပေးတဲ့အတွက်ကြောင့်ကျွန်တော်ဒီမှာကြည့်မှဆိုပထမမှာ recommendation မှာကျွန်တော်ဒီမှာဆိုရင် 4.7 ပဲရှိတယ်ကျွန်တော်အရင်ကနည်းပါတယ်ဒီ page မှာရှိတဲ့ followers စီကိုပဲ 84% ရောက်တယ်ပေါ့နော်ဒီ page owner ပြောပါတယ်လူဟောင်းတွေပဲပစ္စည်းလာဝယ်တဲ့ရှိတဲ့အရင်ကနည်းပါတယ်လို့သူတို့ပြောပါတယ်ပြီးလို့ရှိရင် sharing လုပ်တာနဲ့ရတဲ့ဥစ္စာပေါ့နော်ဒီကိုယ့်ရဲ့ follower တွေ sharing လုပ်တဲ့ဖြစ်စေဒါမှမဟုတ်လည်း page admin ကိုလည်း sharing လုပ်တဲ့ဖြစ်စေဒါမှအခြားသောဥစ္စာနဲ့ sharing လုပ်တဲ့ဖြစ်စေဒီမှာ 10.7% ပဲရှိရပါတော့တကယ်ဒီ sharing ဆိုတာအမျိုးရှိပါတယ် page admin page owner page နဲ့သက်ဆိုင်တဲ့လူနဲ့ပတ်သက်ပြီး sharing လုပ်လို့မရပါဘူး customer ဘက်ကနေ sharing လုပ်လို့ရတယ်နောက်တစ်ခုရှိတာပေါ့နော် sharing လုပ်တဲ့ဥစ္စာတနည်းရှိပါတယ်အဲ့တနည်းကြတော့ fake account တည်တံ့တစ်ခုဖြစ်ရမယ်ဒီ page မှာ admin နဲ့မရှိရဘူးပြီးလို့ရှိရင်ဒီ page admin နဲ့ friend လည်းမရှိရဘူးအဲ့ဒီဥစ္စာနဲ့ sharing လုပ်တယ်အဲ့ဒီ sharing လုပ်တဲ့ဥစ္စာကျွန်တော်တစ်ချက်
နားလေသဘောပေါက်ကျွန်တော်ပြောပြမယ်ဖုန်းတစ်လုံးတည်တံ့ဖြစ်ရမယ် internet တည်တံ့တစ်ခုဖြစ်ရမယ်အဲ့ဒါမှလည်းကျွန်တော် sharing လုပ်လိုက်အဲ့ဒါလည်းတစ်ရက်ကို24နိုင်မှာနှစ်ခေါက်တည်းပို့ sharing လုပ်လို့ရှိရင်လည်း page က issue ဖြစ်လာဖို့နိုင်ပါတယ်အဲ့ဒါကြောင့်မို့ကျွန်တော် sharing မလုပ်တာအကောင်းဆုံးဖြစ်ပါနော်ဟုတ်ကဲ့ဒီဥစ္စာပြီးပြီဆိုကျွန်တော်ဘယ်လိုမျိုးဒီ page ကိုကောင်းအောင်လုပ်ထားမလဲဘယ်လိုမျိုး affiliate ပြန်တင်ထားမလဲဆိုတော့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြောပြမယ်ဒီ page မှာ sharing လုပ်ထားဥစ္စာကျွန်တော်ဘယ်နားမှာတော့ဖြတ်ရမလဲဆိုတော့ဥစ္စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြောပြမယ်အဲ့ဒါကျွန်တော်တစ်ချက်ဒီ page home ကိုကျွန်တော်ယူတော့ပြမယ်ကျွန်တော်ဒီမှာလာပြီးတော့ဒီအောက်ဆုံးနေရာတော့အောက်ဆုံးကျွန်တော်ဒီ setting ကိုကျွန်တော်တစ်ချက်တော့မယ် setting လာဆိုကျွန်တော်နည်းနည်းသတိရပါတော့ကျွန်တော်နည်းနည်းဒီမှာတစ်ချက်ကျွန်တော်ပြောပြပြီးမှကျွန်တော်ဒီဒုတိယစာကြောင်းလေးကိုဒီမှာ visitor post ဆိုတဲ့နေရာကျွန်တော်တစ်ချက် edit လုပ်မှာခင်ဗျဒီ visitor post နဲ့ edit လုပ်ပြီးမှဒီ normal အဖြစ်ကျွန်တော် page allow ဆိုပြီးရှိရပါတော့ဒီ allow နေရာကျွန်တော်ပိတ်ပြီးမှကျွန်တော် disable ဆိုပြီးလုပ်ပြီးထားလဲအကောင့်ဖြစ်ပါတယ်ကျွန်တော်တို့ဒီ Facebook page နဲ့ allow လုပ်တယ် Facebook page နဲ့ allow လုပ်ပြီး page နဲ့ share တယ်ဆိုရင်ကျွန်တော် disable လုပ်ပြီးထားတာအကောင့်ဖြစ်ပါတယ်ဒါမှမဟုတ် allow လုပ်ပြီးထားလို့ရှိရင်ကျွန်တော်တို့မှာဟိုဘက်ဒီဘက်ပါရာနဲ့ကျွန်တော် sharing content ဘာညာ tag လုပ်လို့ရှိရင်ကျွန်တော် page မှာလည်း issue ဖြစ်လာဖို့နိုင်တဲ့အတွက်ကြောင့်မို့ပါနောက်တစ်ခုကျွန်တော်ဒီမှာ Thomas နဲ့ page monitor ပေါ့တချို့ကြောင့်ရှိတယ် flash screen လွှင့်တဲ့အခါမှာဒီတချို့သောလူတွေပေါ့နော် comment မှာလာပြီးဆဲတာလို့ဘာညာရှိတဲ့အတွက်ကြောင့်ကျွန်တော်ဒီနေရာကိုတစ်ချက်နှိပ်ပြီးမှအဲ့ဒီ set တဲ့စကားလုံးတွေကျွန်တော်ဒီမှာတစ်ချက်ရေးပြီးထည့်တော့ရပါတယ်ဒါမှမဟုတ်လည်း list လုပ်ပြီးမှကျွန်တော်ဒီမှာ upload file တွေမှာတစ်ချက်နှိပ်တော့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီမှာဒီ page owner ဒီမှာရေးပြီးထားတာပါဒီပုံစံလေးတွေကျွန်တော်ဒီမှာရေးပြီးတော့လို့ရတယ်ဒီကျွန်တော်တို့တချို့လူတွေ set တဲ့ဥစ္စာလေးတချို့အမြင်ဆောင်တဲ့လူတွေကျွန်တော်ဒီအမျိုးမျိုးပေါ့နော်ကျွန်တော်စိတ်ကိုထိခိုက်စေမယ့်ဥစ္စာစကားလုံးတွေပါလို့ရှိရင်စကားလုံးကြီးလေးတွေပါလို့ရှိရင်ကျွန်တော်ဒီမှာရေးပြီးထားလို့ရှိရင်သူတို့ကျွန်တော် comment မှာ mail လို့မရဘူး message မှာလည်းပို့လို့မရဘူးနော်အဓိက main point ကိုကျွန်တော်သွားပါမယ်ကျွန်တော်ဒီ sharing လုပ်တဲ့ content ဘယ်နဲ့တော့ဖြတ်မယ်ဆိုကျွန်တော် activity log ကိုကျွန်တော်တစ်ချက်နေမယ် activity log ကိုနေပြီးကျွန်တော်ဒီပုံစံလာလို့ရှိရင်ကျွန်တော်ဒီမှာတကယ်နဲ့ sharing လုပ်ထားတဲ့ comment လုပ်ထားဆိုရင်ဒီနေ့မှာခဲတဲ့ပုံစံလာမယ်အဲ့ဒီခဲတဲ့ပုံစံတစ်ချက်နေပြီး delete ဆိုတဲ့ button ပုံအဲ့ delete button နှိပ်ပြီးကျွန်တော်ဖြတ်တော့ရပါမယ်ဒီ page မှာကျွန်တော်အားလုံးဖြတ်ထားပြီးအားလုံး clear ဖြစ်တဲ့အတွက်ကြောင့်မို့ဒီ page owner ကျွန်တော် service အထားတာ5-6ရက်ရှိပါပြီကျွန်တော်အားလုံးလုပ်ထားပြီးရှိတဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေ့ဒီ page owner video လုပ်ပြီးတင်ပေးမှာဆိုလို့ကျွန်တော်ထပ်ပြီး video လုပ်ပြီးတာဖြစ်ပါတယ်ကျွန်တော်ဒီမှာအားလုံးကြည့်မှဆိုရင်ကျွန်တော်ဒီပုံစံပေါ့နော်ဒီမှာသူရေးထားတာအားလုံးမှန်ကန်ပါတယ်ဒါပေမဲ့ဒီခဲတဲ့ပုံစံလေးဒီလိုအမက်နေပြီးမှဒီပုံစံ delete ဆိုတော့နေတော့အားလုံးကျွန်တော်ဖြတ်တော့ရပါတော့ဒါပေမဲ့ဒီ page မှာကျွန်တော်အားလုံးပြုပြင်ပြီးတဲ့အတွက်ကြောင့်မို့ affiliate ပို့ဖို့ကျန်တဲ့အတွက်ကြောင့်မို့ကျွန်တော် affiliate ပို့ပြပါမယ်ပြီးလို့ရှိရင်ဒီ page မှာကျွန်တော်တို့ဒီ Facebook team နဲ့လည်း live chat ဘယ်လိုထိုင်ရလဲဆိုတော့ဥစ္စာလည်းကျွန်တော်စနစ်လေးကျွန်တော်ပြပြပေးတော့မယ်အဲ့အတွက်ကျွန်တော်အိမ်တော့မယ်ဒီ affiliate ပို့ဖို့အတွက်ကျွန်တော် Facebook link ဖွင့်ထားပြီးသားရှိတဲ့အတွက်ကြောင့်မို့ကျွန်တော် link ထဲကျွန်တော်တစ်ချိန်တော့ပြမယ်ကျွန်တော်ဒီမှာပေါ့ဒီမှာလာပြီးဆိုရင်ဒီစာတွေအားလုံးဖတ်တော့ဒီ empire ဖြစ်ဘာကြောင့်ဖြစ်တယ်ဘယ်လိုလုပ်ရတယ်ပြန်ဆိုတော့ဥစ္စာဒီမှာအားလုံးရေးပြီးထားတာဥစ္စာရှိတယ် make an appeal ဆိုရှိကျွန်တော်ဒါလေးကျွန်တော်တစ်ချက်နေမယ်ဒီမှာဆိုကျွန်တော်ကြည့်လို့ delete all your posts မှာတကယ်လို့ကျွန်တော် Facebook page မှာမဟုတ်တော့ content တင်ထားတယ်အခြားလူစီဥစ္စာယူပြီးတင်ထားတယ်ဒါမှမဟုတ် fake photo တို့ဒါမှမဟုတ် copy လုပ်ပြီးတင်ထားဥစ္စာရှိရင်တော့အားလုံး delete လုပ်ပြီးဖျက်တော့ရအောင်မယ်တကယ်လို့ဒီ page လုံးဝရှင်းပါတယ် sharing တစ်ခုတည်းတာလုပ်ထားတဲ့အတွက်ကြောင့်မို့သူရဲ့ page ကျန်တာအားလုံးတော့သူရဲ့ page မှာ content နဲ့ကိုယ်ပိုင် content ဖြစ်တဲ့ sharing တစ်ခုတည်းတာလုပ်ထားတဲ့အတွက်ကြောင့်မို့ sharing နေရာတော့ဖြတ်မယ်ကိုယ်ပိုင် content နဲ့ဖြတ်ကြမှာလို့အတွက်ကြောင့်ကျွန်တော်ဒီကနေ့ affiliate ဆိုတဲ့ဥစ္စာတစ်ချက်နေပြီးတော့မယ် Facebook page affiliate from ပေါ့နော်ဒါလေးကျွန်တော်တစ်ချက်နေမယ်ကျွန်တော်နှိပ်ပြီးတော့ဒီပုံစံလာမယ်ဒီပုံစံလာလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက်နှိပ်မယ်ဒီနေရာနှိပ်ပြီးကျွန်တော်ဒါ page ဆိုတဲ့နေရာကျွန်တော်တစ်ချက်ရွေးပါမယ်ဟောဒါ privacy ဖြစ်တော့ sorry ကျွန်တော်တစ်ချက် page ကိုရွေးလိုက်ပါမယ်ကျွန်တော် page ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာကျွန်တော်ဒီ affiliate ပို့မဲ့စာလေးကိုကျွန်တော်တစ်ချက်ရေးပြတော့အောင်အဲ့တော့ကျွန်တော် video နည်းနည်း pause လုပ်လိုက်ပါမယ်ပြီးကျွန်တော်ဒီမှာအားလုံးရေးပြီးထည့်လိုက်ပါမယ်နော်ကျွန်တော်ဒီမှာ page နာမည်ထည့်မယ် page URL link နဲ့သူ့ရဲ့ URL link ကနည်းနည်းရှည်ပါတယ်ပြီးကျွန်တော်ဒီမှာကိုယ့်ရဲ့နာမည်ထည့်မယ်ထည့်ပြီးကျွန်တော်ဒီ send ဆိုတော့ဥစားပို့လိုက်ပါမယ်ကျွန်တော်ဒီမှာတစ်ချက်နေပြီးပို့လိုက်ပါဒီလိုမျိုးပို့လိုက်ပြီးဆိုရင်ဒီ page ကဒီ review ထဲကိုရောက်တော့ခဲ့မှာ review ထဲရောက်တော့ပြီဆိုကျွန်တော်ဒီဥစ္စာနဲ့ပြီးပြီလားဆိုမပြီးသေးပါဘူးနောက်တစ်ခုကျွန်တော် affiliate တော့ပို့ရသေးပဲဒီ page sharing လုပ်ထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့က affiliate ပို့နေရှိရပါတကယ်လို့ကျွန်တော် copy content နဲ့ဖြစ်တယ်ဆိုလို့ရှိရင်ဘယ်ပုံစံ affiliate ပို့ရမယ်ဒါမှမဟုတ်လို့ရှိရင်အခြား issue ရှိရ background sound နဲ့ဖြစ်တာလားဘာနဲ့ဖြစ်တာလဲဒီ page ဖြစ်လာတဲ့ issue ကိုကျွန်တော်ကြည့်ပြီး affiliate ဘယ်မှာဘယ်နေရာတော့ပို့ရလို့ဆိုရှိပါတယ်ဒီတိုင်းရန်တဲ့ man နဲ့တော့ပို့လို့မရဘူးကိုယ့်ရဲ့ page ကတကယ်လို့ဒီ
သူများဗီဒီယိုယူတင်ပြီးမှဒီဒါမှမဟုတ် security နဲ့ပတ်သက်ပြီးမှဒါမှမဟုတ် Twitter တိုင်နဲ့ပတ်သက်ပြီးတင်ပြီးကျွန်တော် page empire ဖြစ်တဲ့ဆိုလို့ရှိရင်တော့ဒီနေရာမှာ affil လာပို့လို့ရှိရင်အလကားတက်ပါထဲကတက်လိုက်လို့ပို့လို့ရှိရင်လည်း page delete ဖြစ်တော့တဲ့အတွက်ကြောင့်လုံးဝ carefully ဖြစ်ပြီးမှ affil ပို့ကြပါကျွန်တော်ပြောချင်တယ်ကိုယ့်ရဲ့ content ကတေချာနားလဲသဘောပေါက်မှာပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီဥစ္စာပြီးပြီဆိုလို့ရှိရင်ဒီ page ကလုံးဝ share content တစ်ခုတည်းအတွက်ကြောင့်မို့ဒါကျွန်တော်ဒီနေရာ affil တော့ဖို့ဖြစ်ပါတယ်နောက်တစ်နေရာကျွန်တော် affil တော့ဖို့ရပါမယ် address ဆိုကျွန်တော် link ဖွင့်ထားဖြစ်ရှိတဲ့အတွက်ကျွန်တော် link ထည့်ပြီးကျွန်တော်ယူသွားပြမယ်ကျွန်တော်ဒီနေရာလာပြီဆိုကျွန်တော်ဒီ subject နေရာမှာကျွန်တော်ဟုတ်ကဲ့ကျွန်တော် video နည်းနည်း pause လုပ်လိုက်ပါလေကျွန်တော်ဒီမှာကျင်း subject နေရာမှာကျွန်တော် my page has been unpublished ကျွန်တော်တစ်ချက်ရေးမယ်တစ်ချက်ရေးပြီးကျွန်တော်ဒီအောက်လေးမှာကျွန်တော်အခုနောက်ဥစ္စာပဲ copy ကူပြီးဒီမှာလာထည့်မယ် link ပါအောင်ထည့်ပြီးပြီးဆိုကျွန်တော်ဒီတန်းမှာအခုနောက်တော့ကျွန်တော် Facebook page quality anywhere ဖြစ်တဲ့နေရာ empire ဖြစ်တဲ့နေရာကျွန်တော် screenshot လာဆွဲပြီးကျွန်တော်ဒီနေရာချက်ထည့်လိုက်ပါမယ်ခင်ဗျအဲ့တော့ကျွန်တော်ဒီမှာနေလိုက်ပါမယ်ဒီမှာပေါ့ဒီဥစ္စာဒီမှာနာမည်အားလုံးရှိရဒီဥစ္စာကျွန်တော် screenshot လက်ပဆိုတာဒီပုံစံအတိုင်းဆွဲပြီးကျွန်တော်ထည့်လိုက်ပါမယ်ထည့်လိုက်ပြီးတော့ဒီမှာခဏလေးစောင့်ပြီးမယ်โอเคဝင်တော့ပြီဆိုရင်ကျွန်တော်ဒီကနေ့ send ဆိုဥစ္စာပို့လိုက်ပါမယ်ခင်ဗျဒီလို send ဆိုတော့ဥစ္စာပို့လိုက်ပါမယ်ဒီလိုပို့လိုက်ပြီဆိုရင်ဒီ page ဟာတော့ရက်ပေါင်း60တွင်းမှာပြန်ကောင်းလာပါမယ်ဒါပေမဲ့ဒီ page မှာ setting setup ပြီးလောက်တာဥစ္စာအများကြီးရှိပါတယ်ပြီးတော့ရှိရင်ကျွန်တော်ဒီလောက်တင်ပြီးတာမပြီးသေးဘူးနောက်တစ်ခုကျွန်တော်ရှိသေးအဲ့ဒါကျွန်တော်ဒီ Facebook team နဲ့ကျွန်တော် live chat time စကားပြောတာဥစ္စာရှိရပါတော့အဲ့ဥစ္စာလည်းကျွန်တော် video လုပ်ပြီးအရင်ရှိမယ်အတွက်ကြောင့်မို့ကျွန်တော် video ကျွန်တော် shortcut လုပ်ပြီးကျွန်တော်ယူတော့ပြရှိပါတယ်တကယ်လို့လိုအပ်လို့ရှိရင်ဒီပုံစံဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကိုမြင်မြင်နိုင်ပါတယ်ဒါမှမဟုတ် comment box အဆင့်ကျွန်တော် DM လုပ်ဖို့နိုင်ပါတယ်ဟုတ်ကဲ့ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်